ခိုက်တာကတော့မွေးမြေခြံသမားတွေမှာထိခိုက်တယ်ဟိုတက်တဲ့ချိန်တက်ကြတဲ့ချိန်ကြားမဟုတ်ပဲနဲ့ကြတဲ့ချိန်ကြရင်မကြသေးပဲနဲ့တက်ခံနေရပေါ့ဒါကကျွန်တော်တခြားကိစ္စတွေဒီလိုပါ73စီဆိုရင်လည်းဒီလိုပဲတက်ရင်တော့ချက်ချင်းတက်သွားတယ်ကြာရင်ချက်ချင်းပြန်မကြောက်အဓိကထိခိုက်တာလုပ်ငန်းရှင်တွေမထိခိုက်ဘူးအောက်ခြေဟိုဝင်းမြေသမားတွေထိခိုက်တာပါတရားလေကတားပေါ်မှာနည်းနည်းလေးဟိုနည်းနည်းလေးကိုကျသွားတာအဲ့တော့ဒီနေ့ဆုံးလေးရတာကျသွားတော့ပမာ300ဒေါ်လာကြီးကျသွားတာပေါ့ဒါရယ်ဟိုကျသွားပြီးတော့ဒီမှာငွေကြီးရထိုင်မှာတူရှိကြတာပါအခုတော့ဟိုပြန်ကြည့်တက်တော့ဟိုအတက်ကျတော့ဒီမှာဒီရတော့ချမ်းတော့ဒီကုန်တယ်လုပ်ငန်းရှင်တွေပေါ့နော်အကြောင်းဝယ်တော့ဟိုဖြည့်တင်ဟိုရောင်းနေဝယ်တော့တူပြီးပေါ့ကုန်တယ်ခုမှတော့နည်းနည်းကမော့ကမော့တော့ဖြစ်သွားတာပေါ့